အဲ့အဲ့လိုဘာမှအပြစ်မရှိတဲ့ပြည်သူတွေဘဝကိုကယ်တင်ရမှာအစိုးရရဲ့တာဝန်ပဲလို့ကျွန်တော်တို့ကထင်တယ်။မချွေးမချန်နဲ့ပြောတဲ့လူတယောက်ဆိုတော့ခင်ဗျားတို့မုံလဲမုံပေါ့ဗျာမတက်နိုင်ဘူးပေါ့ကျွန်တော်တို့လည်းတဆိုးရှိမှာတော့မဟုတ်ပါဘူးတဆိုးမရှိမှာတည်တယ်မင်းကတဆိုးရှိမှာကောင်ဟုတ်ပါဦးမင်းကိုယ့်ကိုယ်တော့ကိုကြောင်းတော့ကိုတည်သားပဲအဲ့တော့မင်းတို့ငါတို့ဒီဘွဲအောင်နေဆိုရင်တော့မင်းမိသားစုနဲ့တရုတ်နိုင်ငံတည်းကိုပြေးမပြေးဘဲနဲ့ပြေးဦးနေမှာပုန်းနေမယ်ဆိုရင်တော့မင်းအသက်ကတော့ကျွန်တော်ဖက်နဲ့ထုံထားမယ်ဖြစ်ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ကတော့ဒေးဗစ်ပါကဲတော့ကျွန်တော်ဒီနေ့မေလာ31ရက်နေ့ကျွန်တော်နေ့လယ်ပိုင်းဒီကိုနောက်ဆုံးသိရတဲ့ကျွန်တော်သတင်းလေးတွေကိုအချင်းချင်းပြီးတော့ကျွန်တော်ဖတ်ပြသွားဖို့ရှိပါတယ်နောက်မှလည်းဗီဒီယိုဖိုင်တွေ၃လေးပို့လို့ကျွန်တော်ထပ်ပြီးတော့ထည့်ထားပါတယ်အဲ့တော့မနေ့ကကျွန်တော်မပြောပြလိုက်တဲ့ကိစ္စပေါ့နော်အချမ်းပတ်စစ်ရှုံးကောင်စီကျွန်တော်မနေ့ကတော်တော်လေးကိုကျွန်တော်မြန်မာနိုင်ငံရဲ့ဆိုရှယ်မီဒီယာမှာတော်တော်လေးကိုပတ်လို့ရနေတဲ့ကိစ္စပေါ့ပဲအချမ်းပတ်စစ်ရှုံးကောင်စီကကျွန်တော်တရုတ်နိုင်ငံမှာကုမ္ပဏီတစ်ခုကိုကျွန်တော်တင်တာပေးလိုက်ပြီးတော့ Great Firewall များကျွန်တော်တိစောင်းနေပါဆိုကျွန်တော်ခေတ်သစ်မီဒီယာအပြင်လက်တွေ့မှာကျွန်တော်ပြည်သူတွေတော်တော်လေးကိုဒီကိစ္စကိုကျွန်တော်ခန်းစားနေရပါတယ်အဲ့တော့ကျွန်တော် VPN ကိစ္စပေါ့နော်အဲ့တော့ဒီ VPN ကိစ္စကကျွန်တော်ရှိရှိဝေးတော့ကျွန်တော်မပြောကြည့်ဘူးဒါပေမဲ့ဒါကဒီကျွန်တော်တရုတ်နိုင်ငံမှာတော့မှပဲဒီ VPN ကိစ္စတွေကတို့တရုတ်နိုင်ငံသားတွေကကြော်လို့ရတဲ့နေတွေအများကြီးရှိပါတယ်ကျွန်တော်တို့ပတ်စံပေးပြီးတော့ကျွန်တော်သုံးလာတော့မှပဲဒီကုမ္ပဏီဘက်ကပေးပင်ထားတဲ့ VPN တွေရှိတယ်ကျွန်တော်တခြား VPN လို့ကျွန်တော်မှမှတယ်ပြောင်းပြီးတော့ကျွန်တော်သုံးစီကြပါတယ်အဲ့တော့ဒီ Android phone တွေကိုကျွန်တော်တို့ Samsung တို့ Google Pixel တို့ဆိုတောင်းတောင်း VPN နဲ့ကျွန်တော်သုံးလို့ရပါတယ်အဲ့တော့တခြားဒီကျွန်တော်တို့ဒီ PC တို့ Windows တို့ကျွန်တော် Laptop တို့ဒီလိုမျိုးဟာတွေတော့ပဲကျွန်တော်တို့ဒီ VPN ခံလို့မရတာရှိတယ်ဟောတချို့ကျွန်တော် Samsung phone တွေ Android phone တွေဆိုရင်တခြား VPN လေးတွေကျွန်တော်ပုံမှန်ဟာတွေပြောင်းပြီးတော့သုံးကြည့်ပါလို့ပြောခြင်းတယ်နောက်ဆုံးကျွန်တော်တို့ဒီ Facebook မှာကျွန်တော်တို့ဘက်ကတော်လိုင်းသတင်းတွေကျွန်တော်ကြည့်လို့မရဘူးဆိုရင်ကျွန်တော် YouTube ဘက်ကိုလာပါနေ့တူတူကဘာလို့ဖြစ်နေဆိုကျွန်တော် update တွေကျွန်တော်ပုံမှန်ဟာတွေပြောပြပါမယ်အဲ့တော့ကျွန်တော်အရင်ကြီးလည်းမစိုးရင်ဘူးကျွန်တော်တို့မိဘပြည်သူတွေကျွန်တော်ပြောခြင်းတာပါအဲ့တော့အချမ်းပဲစီချုံးကောင်စီဘက်ကဒီကောင်လေးကဒီကိစ္စကိုဒီလိုမျိုးရွေးချယ်ရှိကျွန်တော်လှုပ်ချင်လို့ကျွန်တော်တရုတ်ကကုမ္ပဏီတို့ကျွန်တော်တင်တာပေးပြီးတော့တရုတ်နိုင်ငံမှာကျွန်တော်လက်တွေ့ကျွန်တော်တို့အတိုင်းပဲအကြမ်းဖက်စစ်ရှုံးကောင်စီကပြည်သူလူထုကိုကျွန်တော်တစ်ဖက်ကကုံစင်လုံးတွေအဆမတန်တက်နေတယ်။ကုံစင်လုံးကျွန်တော်ပြည်သူလူထုကအဆမတန်တက်နေပြီဆိုရင်စားဝတ်နေရေးအတွက်ကျွန်တော်နိုင်ငံရေးဘက်ကိုပြည်သူတွေစိတ်မဝင်စားအောင်လှုပ်တယ်။အခုလက်တရုတ်ကိုတင်တာပေးပြီးတော့ VPN ကိစ္စရင်းနဲ့ social media မှာကျွန်တော်တော်လိုင်းသတင်းတွေဖတ်လို့မရအောင်ပြည်သူတွေကိုကျွန်တော်တစ်ဖက်နဲ့ဒီကောင်တွေဘက်ကလုံးနေရေးဆိုတော့ကစစ်ကုံစီကဒီကိစ္စကိုကျွန်တော်ရွေးချယ်ရှိတဲ့လုံးနေရေးအတွက်ကြောင့်ဒီကောင်တွေက social media မှာအရှုံးရှုံးနေကျွန်တော်ဘက်ကတော်လိုင်းသတင်းတွေဒီကောင်တွေမဖုံးလွှမ်းနိုင်ဘူးသူတို့ဘက်ကကျွန်တော်ဘောမလော်ဘီနေဆိုတော့ကျွန်တော်လက်ချိုးကြည့်လို့ရတယ်ဆက်ရောက်မပြေဘူးအဲ့တော့သူတို့ဘောမ Telegram channel မှာကျွန်တော် follower တိတ်မရှိဘူးတောင်းချော်ပဲရှိနေဆိုတော့ဒီကောင်တွေဘက်ကဒါတီးဥကိုခေါ်ပြီးတော့ရုံးမှာပြီးတော့ကျွန်တော် VPN သုံးလို့မရအောင်ဒီကောင်တွေဘက်ကလုံးနေဆိုတော့ဒါတွေကကျွန်တော်တို့ VPN နဲ့ဆက်ဆက်ပြီးတော့ကျွန်တော်ပြောပြတော့ပါအဲ့တော့ကျွန်တော်မော်မားလေး Facebook မှာကြည့်လို့မရရင် Telegram channel ရှိတယ် YouTube မှာလာပြီးတော့ကြည့်ပါကျွန်တော်နှင်းတူတူပြောပြပါမယ်အဲ့တော့ဒါလေးကကျွန်တော်အယုံဆုံး VPN ခံတဲ့ကိစ္စပါအဲ့တော့ဒုတိယကျွန်တော်တရေရတော့ခစ်တက်မီဒီယာကျွန်တော်တင်ထားတာပါအဲ့ဒါဘာလဲဆိုတော့နေပြည်တော်မှာလည်းကျွန်တော်တို့စစ်တပ်ထိပ်ပိုင်းအတိုင်းအဝိုင်းကကျွန်တော်မင်းအောင်လိုင်အပေါ်ကိုမကျင်နှံ့မှုမှာကျွန်တော်များပြားနေပြီးတော့မင်းအောင်လိုင်ကိုကျွန်တော်ဖယ်ရှားရန်ကြံစီမှုများရှိလာနိုင်ပါတယ်ဆိုပြီးတော့ကျွန်တော် Crisis Group ကကျွန်တော်အစီအခံစာတုံးတက်ထားပါတယ်အဲ့တော့မင်းအောင်လိုင်ကကျွန်တော်တူတောင်ဝင်တဲ့ယာရုအလုပ်ကိုလည်းဆက်လက်ထင်းထားနိုင်ပြီးမဲ့မကျင်နှံ့မှုကျွန်တော်တို့အစီအရာသူ့ကိုဖယ်ရှားဖို့ကြံစီမှုတစ်ခုနဲ့ရှင်းဆိုင်ရနိုင်ပါတယ်ဆိုပြီးတော့ကျွန်တော် Crisis Group ကအစီအခံစာမှာကျွန်တော်တုံးသက်ထားပဲဒါကကျွန်တော်လုံးဝဖြစ်နိုင်ပါတယ်မင်းအောင်လိုင်အခုဆိုရင်အယောက်ပေါင်း30ကျော်ဝိုက်ကျွန်တော်ကြားပြတ်အမှုနဲ့ကျွန်တော်ထောင်ထဲကိုဆွဲထည့်ပြီးတော့သူ့ကိုပြန်ပြီးတော့လှန်မဲ့ကောင်လည်းစောစီးကျွန်တော်အကွက်တစ်ကွက်ကြုံပြီးတော့အကုန်လုံးကိုထောင်ထဲကိုဆွဲထည့်ထားရဆိုတော့သူ့ကိုမချင်မနှက်ဖြစ်နေလို့တော်တော်လေးကိုများပါတယ်အဲ့တော့ဒါလေးကကျွန်တော်တို့ခေတ်သစ်မီဒီယာကျွန်တော်တင်ထားတဲ့သတင်းပါပဲအဲ့တော့တော်လိုင်းသတင်းကိုကျွန်တော်ပြောမယ်ဆိုကျွန်တော်လွိုင်ကော်မတိုက်ပွဲတွေကျွန်တော်လေးကိုပြင်းထန်နေတီးတိတ်မြို့မှာလည်းကျွန်တော်တိုက်ပွဲတွေပြင်းထန်နေကျွန်တော်မနေ့ကညဆိုရင်မြောက်ခရမ်းမှာကျွန်တော်တို့အချမ်းပဲစစ်ခွေးနဲ့ပြူစောလေးတွေကိုကျွန်တော်တို့ဘက်ကရဲဘော်တွေကလက်နက်ကြီးတွေကျွန်တော် rocket နဲ့တမတာမြောက်ခရမ်းအကျွေးကိုကျွန်တော်ဘက်ကပြန်တောင်းမယ်ဆိုပြီးတော့စစ်ခွေးတွေပြူစောတွေတော်တော်လေးကိုအသေးပြောများပြီးတော့စစ်ကြောင်းကိုကျွန်တော်ပြန်လဲဆုတ်ခွာပြီးတော့ထွက်ပြရတဲ့ကျွန်တော်အဖြစ်ပါပဲအဲ့တော့ကျွန်တော်မနေ့ကကျွန်တော်တင်ထားတဲ့မနေ့ကညကျွန်တော်ရန်ကုန်မှာ down နေမြို့နေတဲ့ကိစ္စမှာမုံတမတွေအရန်ကိုတီးကျင်နေပါလားကျွန်တော်အဲ့ကိစ္စကတော့ရန်ကုန်တိုင်းကျွန်တော်တို့အင်းစိန်မြို့နယ်အနောက်ဂျိုကုန်းရက်ွက်ရုံထဲမှာမနေ့ကညကျွန်တော်၈နာရီ၁၀မိနစ်ခန့်ဝန်းကျင်မှာပစ်ခတ်မှုတွေကျွန်တော်ဖြစ်ပွားခဲ့တဲ့ဆိုပြီးတော့ဒေသခံပြည်သူတွေကလှိုင်းဖို့ကျွန်တော်တရင်ပြပလာပါတယ်အဲ့တော့ရက်ွက်ရုံထဲကကျွန်တော်ပစ်ခတ်တန်းဆယ်ချက်လောက်ကြားရပါတယ်အုပ်ချုပ်ရေးမှူးကတော့တိတ်သွားပြီထင်ပါတယ်အခုအချမ်းပဲစစ်ခွေးတွေအများကြီးရောက်နေပါတယ်ဆိုတော့ကျွန်တော်တို့ရန်ကုန်မြို့ပြမှာဆိုရင်လည်းကျွန်တော်ရွှေလဲပိုင်ရှင်တွေရန်ကုန်မြို့ပြကျွန်တော်မြို့သိမ်းတဲ့ကိုစစ်စင်ရေးတွေကခက်စစ်စစ်တွေကျွန်တော်ပြလာမှာအဲ့တော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းလေးကတော့နောက်ဆုံးသိရတဲ့သတင်းလေးကိုကျွန်တော်အကြမ်းဖြစ်နဲ့တက်နေတယ်လို့အတူတူမိကျွန်တော်ရှင်းပြထားတယ်ဆိုကျွန်တော်နောက်မှာဖန်ဆီရမိတဲ့စစ်တုံမှန်းတွေကျွန်တော်မေးမြန်းထားတဲ့ဗီဒီယိုပိုင်းလေးကိုစပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဖြစ်သွားခဲ့ပါတယ်29ရက်စက်တင်ဘာ2023မှာကျွန်တော်အပေါင်းရင်စစ်ပြည်စပုံးရဲဆက်ချင်းအားလုံးဖန်ခါရပါတယ်ဟုတ်ကဲ့။ဟောဒီရေးသားပခန်းတိုက်ပွဲမှာတော့ဖန်ခါရတဲ့ပရိသတ်
ော်ဟိုပြအနေနဲ့ပေါ့နော်ဒါတက်တော့ကြီးနေတယ်ပုံမြင်ရပေါ့နော်အဲ့တော့ဒီတစ်ထဲမှာတာဝန်ထမ်းဆောင်ရတယ်ပေါ့နော်ဒီရေဘာစကမ်းလုံးတာဝန်ထမ်းဆောင်ရတဲ့အချိန်မှာဒီပေါ့နော်အာဒီဘလိုခံကြတဲ့တာဝန်ထမ်းဆောင်ရတယ်ပေါ့ကျွန်တော်တက်တဲ့မှာတာဝန်ထမ်းဆောင်တဲ့အချိန်မှာကျွန်တော်ကတော့စဉ်းစားထားတယ်ကျွန်တော်မျိုးသမီးရတယ်ချမ်းသာမကောင်းဘူးအဲတက်ကျွန်တော်တက်မလို့ကထွက်မယ်ဆိုပြီးတော့ကျွန်တော်ခုစကားပြောတာပေါ့ဟုတ်ကဲ့အဲ့တော့ဒီခြေရာကုန်းချိန်မှာဖန်ခံရတယ်ဖန်ခံရတော့အဲဒီရှက်မီတာစုတွေအေးဘောတော့ရှက်မီတာစုတွေပဲဖြစ်ဖြစ်ဘောတော့အကုန်လုံးကတော့ဒါတေလာရှင်လားဆိုတာတိလာအဲ့လိုမျိုးကျွန်တော်ဖန်ခံရတဲ့ချိန်မှာကျွန်တော်မီတာစုတွေကျွန်တော်ရဲ့ရှင်ကြီးကမသိပါဘူးတေအဲ့တော့ခုကျွန်တော်လက်တွေ့တဲ့ချိန်မှာဆိုရင်တော့ဒါသက်ရှင်နေတယ်ဆိုတဲ့အနေအထားမျိုးဟိုဒါတွေ့မှာဘောတော့အဲ့တော့ဆရာအနေနဲ့ဘောတော့ဒီမှာဘာတွေလုပ်ရလဲဒီတော့ဘာဖြစ်ပြီးတဲ့ချိန်မှာနောက်တော့မှဖြစ်ပြီးခဲ့ရှင်ကျွန်တော်ကတော့ဘဝပြီးတော့ပဲတော့ရတယ်တတိတော့ကျမရဲ့ချင်းတော့လုပ်နိုင်တာတော့ကျမရဲ့ချင်းတော့လုပ်နိုင်တာရှိလားလုပ်နိုင်တော့မလုပ်နိုင်တာလည်းသိခံတာအဲ့ဒီပုံစံမျိုးရောကြုံပြီးခဲ့ရတာရှိလားမရှိပါဘူးကျမရဲ့ကောင်းမလုပ်ခိုင်းပါဘူးအော်ဟုတ်ကဲ့ကျမရဲ့ကောင်းမလုပ်ခိုင်းပါဘူးအော်ဟုတ်ကဲ့ဒါပိုင်းနေတာရှိဟုတ်ကဲ့အဲ့တော့တစ်ထဲမှာပေါ့နော်နေကြတော့ကတချို့ရပြောတယ်ပေါ့နော်အခုမှ CDM ပဲဖြစ်ဖြစ်ပေါ့နော်တက်ကိုဆောင်ပါပြီးတော့ဒီဘက်ကတော့ line ဖွဲ့ရည်ကြီးသွားရင်ခဏပဲပေါ့နော်ခဏပဲညွန်တာအရှိပစ်တယ်ဆိုတဲ့အနေအထားမျိုးတွေကြုံတွေ့ရမျိုးတွေခါလေးပြောတယ်ပေါ့နော်အဲ့တော့လက်ရှိကြုံတွေ့ရတဲ့အခြေအနေပေါ့ခုလိုတိုင်းဖန်တီထိန်းသိမ်းခံရတဲ့အချိန်မှာကြုံတွေ့ရတဲ့အခြေအနေနဲ့ပေါ့နော်ဒီတက်ထက်မှာပြောတဲ့စကားတွေနဲ့ပေါ့နော်အဲဘယ်လိုပတ်ချလဲဆိုတာလေးကိုဒါပြောပြပေးပါဦးခင်ဗျာအရင်တော့တော့ကြားဘူးကျွန်တော်တို့ဖန်ခံတယ်တက်ပစ်တယ်လို့ပြောတယ်လောကျေကျွန်တော်တို့လက်ရှိမှာဖန်ခံတဲ့အချိန်ကျွန်တော်တို့တော့မတက်ပါဘူးကောင်းမှုထားပါတယ်မောင်မလေးရှားတယ်။အဲဒါကဘောင်းကြီးပါလဲဆောင်းလို့ခွတ်ထည့်ပြီးပါကျွန်တော်ပိုင်းတော့မရှိဘူး။အဲ့တော့ဘောင်းကြီးတက်ထဲမှာရှိတယ်ဒီဒီဘောင်းကကျန်တဲ့ဘောင်းစစ်တီတွေဘောင်းကအဲသူတို့တွေဘောင်းကဒါပါကားကြောက်နေတယ်။သူတို့ကတော့ကျွန်တော်ပြောပြရမှာရှိဘူး။ရှိဘူး။ဟုတ်ကဲ့။သူတို့ကပြောပြရမှာရှိတယ်။မီတာလို့ဘောင်းရှိတယ်ဘောင်းရှိလား။မီတာစုတနည်းလို့ခုနကပြောတဲ့မှာတနည်းလို့ခလေးလို့ရှိမှာ။မီတာစုပြောနေရတဲ့ချိန်မှာကျွန်တော်ဒီမှနေတာကောင်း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 မှုနေကောင်းမှုတော့ဒီဆိုင်ချောင်းပေါ့ဟုတ်တက်ရှင်တော့ဒါလေးပဲရှိပါတယ်ဒီဘက်ကတော့မရှိပါဘူးဟုတ်ကဲ့အဲ့ဒီအဲ့တော့စစ်တုံပန်းတွေကိုကျွန်တော်မင်းနှားတွေဒီလိုပန်းလေးပါပဲငါတို့ဘက်ကလည်းအချင်းချင်းမင်းတို့ကောင်တွေအောက်တန်းစားဘုံမတွေနားလည်းပင်းလုံးတွေကိုချပြရတယ်တို့လေးကိုမောနေပြီဘလုံးလေးထားတယ်ငါတို့ဘက်ကမင်းတို့စစ်ခွေးနေတော့ငါတို့မနိုင်ရှင်တော့ပါအဲ့တော့ကျွန်တော်နောက်မှဒီရှင်းပါလေကျွန်တော်ပြောပြရတာခေတ္တမီဒီယာကျွန်တော်တင်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော် crisis group ကလည်းကျွန်တော်ခံမှန်းသုံးသပ်ထားတယ်မင်းအောင်လည်းအောက်ချီမှာကျွန်တော်တော်တော်လေးကိုမချင်မနှက်ဖြစ်ပြီးတော့လုံးချက်မှုတွေကဖြစ်ပေါ်နေမယ်ဆိုတော့မင်းအောင်လည်းခုတော်ကဂျယ်ရီယာလေးပါးသွားချင်တယ်သူကအခါတော့ပေးရတယ်ဟောရတယ်မင်းအောင်လည်းကိုဒီနေ့ထမ်းမှာကျွန်တော်လုံးချက်ခံခင်းရှိတယ်ဆိုတော့သူ့ဘက်ကကျွန်တော်တိုက်ပွဲတွေရှုံတိုင်းရှုံတိုင်းမှာစောက်ပတနာတွေကျွန်တော်ဖြစ်တိုင်းမှာအောက်ချီကကျွန်တော်အပွင့်ကြီးကြီးအကောင်ကြီးကြီးတွေကောင်သူ့ဘက်ကအကြောင်းမျိုးကိုကျွန်တော်တို့ကြားပြကိစ္စနဲ့ပတ်သက်ပြီးတော့ထောင်ထဲကိုဆွဲထည့်နေအခုဆိုရင်အယောက်30ကျော်သွားပြီဆိုတော့ကအောက်ချီစစ်သားဆက်ပြီးတော့မင်းအောင်လည်းကိုယာရီကိုအစင်းစင်းလာကျွန်တော်မချင်မနှက်ဖြစ်နေကုန်တယ်တော်လေးကိုများတယ်ဆိုကျွန်တော်နောက်မှာအကြမ်းဖက်စစ်ခွေတဲ့တယ်မှာကျွန်တော်ဘလိုလေးခွာပြင်းနေကြောင်ကျွန်တော်နောက်မှာကျွန်တော်ရဲ့ကိုကြီးကိုအောင်နေမြို့ရဲ့ဗီဒီယိုဖိုင်လေး3မိနစ်စာတော့ရှိပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဟောအခုဆိုရင်တနေ့တမျိုးအမျိုးမျိုးမယိုးရလေအောင်ဂျွန်းထိုးပြလောက်ပြနေတယ်ဗုဒ္ဓဘုကျင့်ဆိုးကတိမ့်စိန်လက်ထက်ကမြေဆုံစီမံကိန်းကိုပြန်ဖွင့်ပေးမယ်လို့ရံပြေငိမ့်စေချင်နေတယ်ဗျာမြမပြည်ရဲ့အသက်သွေးကြောမကြီးဖြစ်တဲ့အေယာဝရီကိုထိုးအပ်အမျိုးပြတ်အောင်မှလှုပ်လာနေပြီ။ပြန်ရမယ့်အကျိုးမြတ်ကိုလည်းကြည်ုပ်လျှက်စစ်က20ရာခိုင်နှုန်းလောက်ပဲပြန်ရမယ်။အဲ့ဒီကနေမှထွက်တဲ့လျှက်စစ်က20ရာခိုင်နှုန်းပဲရမယ်။လုံမဲ့အနေထားပမာဏကလည်းစင်ကာပူနိုင်ငံထဲတောင်မှနှစ်ဆတောင်မှကျယ်ဝန်းတယ်။အဲအဲ့ဒီစေကြီးကျိုးလိုက်လို့ရှင်မိနစ်ပိုင်းတွင်ပဲမြေကြီးနားမျိုးရေအောက်ကဘာဖြစ်သွားမှာခဏလေးတော့။လိုင်းသားရနောက်ချမ်းကအင်းချင်းချမ်းသာထိုင်တော်မူဖះကြီးကိုပြန်ဖြိုချပစ်လိုက်တာကိုကြည့်ရဗုဒ္ဓဘုရားလည်းတော်တော်စိတ်ကြီးပုံပဲဖះတော်မှငါတဲတဲ့ဖះမှဖះစစ်ဟဲ့ဆိုတာလို့လှုပ်ချင်နေတာဒီမိုကရေစီလည်းငါပေးတဲ့ဟာကသာအစ်စ်ဆိုတာမျိုးဖာဆန်းနေတာသူပရိရွှေရှိလက်ထက်ကစည်းကမ်းပြေဝတော့ဒီမိုကရေစီတွေဘာတွေထလောက်တာလားကြည့်တော့လေဖះဆူတာထင်မှရဲ့ကုလကလည်းမြောက်ခရမ်းမှာ PDF ရဲဘော်တွေကိုစစ်ကောင်စီကဟုတ်တယ်ဒီ PDF ရဲဘော်နှစ်ဦးကိုရဲဆက်ဆက်မိရှုတက်ဖြတ်ပူကြီးကိုဆုံးလန်းစစ်စီတော့မယ်မနေ့ကတောင်းဆိုစမ်းနေတော့ကြားနေရတယ်တပူပြတုတ်ဘယ်ထုတ်ကိုဖြီချရမလဲဆိုတာစင်ကြံလရကြံကြံနေလောက်ဘာပဲဖြစ်ဖြစ်ပွဲသက်ရှေ့အောင်တော့ဗုဒ္ဓဘုကျင်ဆိုးကလူလေကစားတတ်တာတော့အမှန်ပဲအယူတော့အယူပဲအယူပါဆိုတာမောင်မောင်ဥပဲလဲလဲအောင်နိုင်ဥပဲလဲလဲ
တို့လို့မဟုတ်ဘူးတို့လို့ကမပြုတ်တန်းတိုက်ဖို့ပဲဘာကြောင့်ဘာကြောင့်ညာကြောင့်မตาကောင်ကြောက်မယ်ပြောရမှာပဲနောက်ဆုံးတော့သူဒီမြဲရည်အတွက်ခြချွေခြနှင်းခြပြင်းခြစင်းအောင်လုံနေဦးမှာပဲပြောရင်တော့မောင်မောင်ဦးကထောင်နှန်းဆန်မိုးမြင့်ထုံးတဲ့ကချိတ်တယ်ဟိုအရင်တည်းကပြဿနာရှိခဲ့ပြီးသားမင်းထိုင်တိုင်းမပြောနဲ့မင်းပါလဲငါပါလဲဇလန်းနေရှိထားပြီးသားအောင်နိုင်ဦးကလည်းအမေစုလက်ထက်ကတွင်းဝင်အမြဲတမ်းဆိုတဲ့အတိုင်းအမြဲတမ်းတွင်းဝင်ဆိုတဲ့အတိုင်းအမေစုကလည်းတက်ကလူမှုမယုံစိတ်မချလို့တွင်းဝင်ကနေကိုတော့မှဘာမှတက်မပေးခဲ့ဘူးဒါကိုစိတ်နာပြီးဗိုလ်တပ်ဘူးကျင်ဆိုအာနာသိမ့်တော့ပထွေးကိုပြေကနောက်လိုက်လှုပ်သွားတယ်လေခုတော့ပထွေးကဖင်ချတာခံရပြီအရင်ကလည်းဗိုလ်တပ်ဘူးကျင်ဆိုကအရင်ကတည်းကကဖြုတ်ထုတ်တက်လှုပ်ဖို့ကရထားပြီးသားဟုတ်တယ်ဗိုလ်တပ်ဘူးကျင်ဆိုကသူဖြင်းလို့ညံ့လို့ပြဿနာပေါင်း16,000ပေါ်လာပြီဟေးဆိုလို့ရှင်အခုလိုမျိုးဒေါ်လာစေးမထိန်နိုင်မသိမ့်နိုင်ဖြစ်လာတာမျိုးဆိုလို့ရှင်သူညံ့တာလူမသိရလေအောင်ထိုးကြွေးကိုအရန်ကမွေးထားတာအခုဆိုဒေါ်လာစေးကလည်းမကြငယ်9,000ကျော်တော့မယ်အောင်နိုင်ဦးလိုဝဲလာသူရှိရင်ထုတ်ပြီးတက်ရောင်းမှုအတွက်ကြက်သားဆိုင်ကကြက်ချင်းတော်နဲ့ကကြက်လေးတွေကလည်းအရန်ထားထားတာလည်းအများကြီးရှိသေးတယ်ကျွန်တော်ပြောပါတယ်ဘူတက်ဘူးကျင်ဆိုကတောက်ယူတော့တောက်ယူယူပါဆိုတာမျိုးလေပဲဆိုရင်ပုံမထားဘူးအောက်ခြေကိုလည်းမတနာညာတာစမ်းလှုပ်ပြတဲ့သူသူ့အတွက်ကတော့မထူးဒါပေမဲ့အယူပါဆိုတဲ့အတိုင်းပိုတက်ဘူးကျင်ဆိုးကအခုနောက်ထပ်စိတ်မှုမထမ်းမနေရအမိန်ကိုသူပြတန်းရတာလေ၎င်းမဟုတ်သူ့မှာအကွက်အကွက်တူရှိပြီလားသူ့ရဲ့နင်းများအောက်ခြေသမားတွေကိုလည်းလှုပ်ရှားခွန်းဖြစ်ရလင်းအောင်တမင်ဖန်တီးပေးထားတာအခုရပိုင်းတွင်မှာကျွန်တော်အချမ်းပဲစိတ်ခွေတဲ့နေရာမှာကျွန်တော်ဖြုတ်ထုတ်ရှင်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ကိုယ်ကြီးကော်နေပြီးပြထားတာလေးကိုကျွန်တော်ပြန်ပြီးတော့ရှယ်ပေးတာပါအဲ့တော့ဘုံမှပြောင်းပြီးတာဟိုနေ့ကတော့ပြောသေးတယ်လေသူစောက်သုံးမကြတော့ကျွန်တော်လူသိမှဆိုလို့အောက်ချက်ကောင်တွေတကောင်ပြီးတကောင်ကျွန်တော်ထုတ်ပြပြီးတော့ကိုယ့်ကိုစောက်သုံးမကြရင်လဲစောစီးကျွန်တော်နေရာဆင်းပေးပါလေဒေါ်လာဈေးတွေရွှေဈေးတွေကကျွန်တော်လေးကိုခေါင်းခိုက်နေပြီးဆိုတော့ဘုံမှနေကိုယ်တိုင်ကအော်လာတဲ့အဖြစ်ဆိုကျွန်တော်နောက်မှမနေ့ကကြောင်မျိုးမေးရရုပ်တံပြေဘာမတင်လို့ဘာများဖြစ်လို့လဲဘယ်ဟုတ်မလဲဟိုဘုံမှအောက်တန်းဆက်နေကောင်တွေတွားပြီးတော့တာယာနေလင်ငယ်နဲ့တာယာနေရဲ့ဗီဒီယိုဖိုင်လေးကျွန်တော်နောက်မှစက္ကန့်ပိုင်းကြာလို့ရှိပါကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာကခတိနေနာမည်ကိုပြောပါမှာဒီငယ်ကြီးနဲ့ตายရနေတာဒီငယ်ရုပ်တယ်မပြောရင်ကြောင်းရပူပြီးရောက်ပါပူပြီးရောက်ပါဘောမကြီးလေနော်ဒီငယ်ကြီးနဲ့ပြောနေတာကျုပ်ကဘုလို့လေမတမကဘုမငယ်ရုပ်ခွေးတော်သားသူတို့ကြောင့်ပါအောက်တန်းသားပါဘုမဆောက်ဖို့ပြောနေတာချီအောင်နော်ဒီငယ်ကြီးနဲ့ပြောနေတာချီအောင်ကျုပ်တို့ကနော်ပြီးကြောင်းမအခုနိုင်ငံတော်ကာကွယ်ဦးစီးချုပ်ကြီးနိုင်ငံတော်ဦးစီးချုပ်ကြီးကိုပြောချင်တာကနော်အိုအဘယာစဉ်းစားကြည့်ကြည့်ပေါ့အဖိုးအဖွားအဘတဲ့အသက်ကြီးတဲ့အဖိုးဘွားတွေနော်အဘတဲ့အသက်ငယ်တွေလူမမဲလူလားမမြောက်သေးတဲ့လူတွေဘာဖြစ်လဲနော်ဟိုအခုခေတ်ရနေတာပဲကြည့်ကြည့်လေကုရမဲကရမဲဘွားတွေကိုရင်ဆိုင်နေရပြီမင်းမသိကြောက်လေဒါကကျွန်တော်တို့ကတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့လူပဲကျွန်တော်တို့ကဟိုပေါ့နော်တောင်းဆိုဝင်ရှိတာဒါပေါ့နောက်တစ်ခါတနေ့တဲ့တနေ့ပေါ့နော်ဟိုခံစားနေရတဲ့သူတွေအဲဒီအခုကြည့်ခေါ်လကားညွန့်တစည်းတောင်မှာတထောင်ဖြစ်သွားပြီကဲကြည့်နော်တထောင်ဖြစ်သွားပြီအဲကုံစည်းနှုံးနေစံစည်းသားချက်သွန်ရုပ်ပြီးနေနော်အဲအဲ့ဓာတွေကပြည်သူတွေအလုံးခံစားနေရပြီအဲ့ဒီရဲ့ပြည်သူတွေရဲ့ဘဝကိုဘယ်လိုစာနာနားလည်မှုမျိုးနဲ့အစိုးရတည့်ရအနေနဲ့အမြန်ဆုံးငြိမ်းချမ်းသွားအောင်ဒီအခြေခံစားသားကုန်ဒီအမြန်ဆုံးနော်ဈေးသက်ဈေးနှုန်းသက်သာစွာနဲ့နော်ဟိုစားတော့ဝယ်ယူစားတော့နိုင်အောင်ပေါ့နော်ဘလို့များလုပ်ပေးနိုင်မယ်တချို့လဲဘောမာတွေတော်တော်မာတာဗျာတလားဘောမာရဲ့အဲ့လိုတချို့မီဒီယာတွေရှိတယ်ကုန်စည်နှုန်းမတက်ပါဘူးလို့ပါလို့ပေါ့နော်အောင်မင်းအောင်မင်းအဲ့လောက်ပါပဲပေါ့နော်ကျွန်တော်ကပြောချင်တာနော်အခုကငတ်သူကငတ်နေပြီအောက်မှာနော်ငတ်သူကလည်းငတ်နေပြီခြေကွေးတဲ့လူကလည်းခြေကွေးနေရပြီတည်တဲ့လူလည်းတည်ပြီနော်အဲ့အဲ့လိုဘာမှအပြစ်မရှိတဲ့ပြည်သူတွေဘဝကိုကယ်တင်ရမှာအစိုးရရဲ့တာဝန်ပဲလို့ကျွန်တော်တို့ကထင်တယ်။မချွေးမချန်နဲ့ပြောတဲ့လူတယောက်ဆိုတော့ခင်ဗျားတို့မုံလဲမုံပေါ့ဗျာမတက်နိုင်ဘူးပေါ့။ကျွန်တော်တို့လည်းတဆိုးရှိမှာတော့မဟုတ်ပါဘူး။တဆိုးမရှိမှာတည်တယ်။ဟုတ်ရတော့မင်းကတဆိုးရှိမှာကောင်ဟုတ်ပါဦး။မင်းကိုယ့်ကိုယ်တော့ကိုเจ้าတော့ကိုတည်သားပဲ။အဲ့တော့မင်းတို့ငါတို့ဒီဘွဲအောင်နေဆိုရင်တော့မင်းမိသားစုနဲ့တရုတ်နိုင်ငံတွေကိုပြေးမပြေးဘဲနဲ့ပြေးဦးနေမှာပုံနေမှာဆိုရင်တော့မင်းအသက်ကတော့ကျွန်တော်ဖက်နဲ့ထုတ်ထားမှာဖြစ်ပဲ။အဲ့တော့ဒီဘောမှာအော်တန်းစားတွေက
ကျွန်တော်ပြောတယ်ကျွန်တော်အချမ်းမဲ့စစ်ချုံးကောင်စီဘက်မှာကျွန်တော်တို့ဒီကောင်လေးဘာလို့ဒီ PPL ကိစ္စကိုလုံးနေတော့သူတို့ဘက်ကကျွန်တော်လော်ဘီရဲ့လက်ချိုးယူလို့ကျွန်တော်ဆရာမပြေဘူးဒီကောင်တို့အောက်တန်းစားပူတူမလို့အမျိုးရုံကျွန်တော်တို့ငပောက်တို့ကျောင်းမျိုးမင်းတို့ကျောဆိုးတို့အောင်မင်းတို့မိုးဟင်းတို့ဒါဟိုဘက်ကနောင်တော်လေးဆိုတဲ့ကောင်တွေရှိမယ်ကျွန်တော်ပြောတယ်ဒီကောင်လေးဘက်ကလော်ဘီတွေကဝါရဖြန့်နေဆက်ရောက်မပြေဘူးတယ်လီဗီယံ channel မှာဆိုလေဟန်ညင်းဦးတို့ဘာညွန့်တို့ဒီ9 6လောက်ပဲရှိတယ်အဲ့တော့ဒီကောင်လေးဘက်ကဘလို့မှနိုင်စရာအကြောင်းရှိဘူးကျွန်တော်နေတိုင်းမှာပါအဲကြောင့်မို့ဒီကောင်လေးဘက်ကတရုတ်ကိုကျွန်တော်တင်လာခေါ်ပြီးတော့ VPN ကိစ္စတွေလုံးနေတယ်ကျွန်တော်တောင်းဆိုရင်ကျွန်တော်ညီကိုလည်းဒီလိုလိုင်းမို့မှာအာချောင်းလေးဘောမအောက်တန်းစားတွေကိုအများဆုံးရှင်းပြပါလို့ကျွန်တော်ဒီကနေတောင်းဆိုချင်ပါတယ်အဲ့တော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းလေးရတော့ဗီဒီယိုပိုင်းလေးရှင်းသွားရင်လည်းကျွန်တော်ဘက်ကချပြခြင်းနဲ့ညာရီအားလုံးချပြလိုက်ရတဲ့အတွက်ကြောင့်ကျွန်တော်ကတော့စိတ်ကျဉ်တတ်တယ်အဲ့တော့ကျွန်တော်မောင်မားရည်လည်းစိတ်ကျဉ်တတ်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်ထုံးစံတိုင်းမှာကျွန်တော်ကတော့ညနေကြမှာပဲနောက်ထပ်ဗီဒီယိုပိုင်းလေးနဲ့ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ Thank you.